ဒီနေ့ကျွန်တော်တို့ sample လေးပေါ့နော်ကျွန်တော်အပြင်ကနေပြီးတော့sample တွေကိုဒီ browser ထဲမှာပေါ်အောင်ဘယ်လိုလုပ်မလဲပေါ့အဲအကြောင်းလေးကျွန်တော်ပြောချင်တယ်ဗျအဲ့တော့ကျွန်တော်တို့က Fruity မှာသူတို့ပေးထားတာပေါ့နော်သူတို့ပေးထားတယ်တော်တော်များများဒီ pack ထဲမှာရှိတယ်နော် pack ထဲမှာ drum ဆို drum ပေါ့နော် loops တွေနော် effects တွေ for တွေရှိတယ်အဲ့ဒီထဲကိုကျွန်တော်တို့ရဲ့ sample လေးကကျွန်တော်တို့အပြင်က sample လေးကိုပေါ်အောင်လို့အပြင်က sample တွေကိုပေါ်အောင်လို့ကျွန်တော်တို့ထည့်မယ်ပေါ့နော်အဲ့ထည့်မယ်ဆိုလို့ရှိရင်အရင်ဆုံးဘာလုပ်မလဲဆိုတော့ကျွန်တော် Fruity ကိုခဏထွက်လိုက်မယ်ထွက်ပြီးတော့အခုကျွန်တော်ဒီမှာ sample လေးရှိတယ်နော်ဒီ sample လေးကိုထည့်မယ်အဲ့တော့ဘယ်ထဲထည့်မှာလဲဆိုလို့ရှိရင်ကျွန်တော်တို့ my computer ထဲသွားမယ်နော် my computer ထဲကနေမှဒီမှာ local c မှာ program file နော် program file ကနေ image line မှာ fl20 fl20 ဆို20ပေါ့နော်ဟိုအခုကတော့ကျွန်တော်20သုံးလာတာဖြစ်တဲ့အတွက်ကြောင့် fl20 ကိုဖွင့်လိုက်မယ်ဖွင့်ပြီးသွားလို့ရှိရင်ဒီမှာ data နော် data ပြီးရင် patches တွေမှာကျွန်တော်ဒီ pack ထဲမှာပဲပေါ်ကျင်တယ်ဆိုတော့ pack ထဲကိုဝင်မယ် pack ထဲဝင်ပြီးသွားရင်ကိုကြိုက်တဲ့နာမည်တစ်ခုပေါ့နော်ကျွန်တော်ဒီမှာတော့ sample ဆိုပြီးတော့ပေးလိုက်မယ် s a m p l e x sample ဆိုပြီးပေးလိုက်မယ်နော်အဲ့ sample ဆိုတဲ့နေရာမှာကျွန်တော်ခုနက sample လေး copy လုပ်ပြီးတော့ကျွန်တော် paste လုပ်လိုက်မယ် okay အဲ့ဆိုကျွန်တော်တို့ဒီ page ထဲမှာပြန်သွားကြည့်အောင် sample ဆိုတာလေးပို့လာပြီ sample ထဲမှာကျွန်တော်ခုနကထည့်ထားတယ် sample လေးနော်ဝင်နေပါပြီဗျအဲ့ဆိုရင်တော့ကျွန်တော်အတန်လေးနားတော့ချင်းဒီမှာသူ့ဘာသူ click လေးထောက်လိုက်တာလေဒါနားထောင်လို့ရပြီပေါ့နော်သူ့ရဲ့အတန်လေးအခုကျွန်တော်ပြောခဲ့တာကတော့ဒီ browser ထဲမှာကျွန်တော်တို့ sample တွေကိုပေါ်အောင်ဘယ်လိုလုပ်မလဲဆိုတဲ့အကြောင်းအရာလေးကျွန်တော်ပြောခဲ့တာဖြစ်ပါတယ်ဗျအားလုံးပဲကျေးဇူးတင်ပါတယ်နော်